င်အားလုံးမင်္ဂလာပါ ဇင်မီကိုစုကေ YouTube Channel ကိုကြိုဆိုပါရစေခင်ဗျာ ဒီဗီဒီယိုမှာတော့ Adobe Premiere Pro နဲ့စာအုပ်လက်နဲ့ရေးတဲ့ပုံစံလေးဖြစ်အောင် Adobe Premiere Pro နဲ့ဘယ်လိုလုပ်မလဲဆိုတော့ဒီဗီဒီယိုမှာပြောပြမှာဖြစ်ပါရစေခင်ဗျာအားလုံးအနေနဲ့ကျွန်တော်ဒီဗီဒီယိုဖူတက်လေးတခုကိုလိုင်းတိုင်းလိုင်းပေါ်တင်ထားတာပေါ့နော်အပူချက်လေးရောက်လာပြီလို့ရှိရင်နောက်တက်ကျွန်တော်လွှဲရမှာတိုက်တက်ဖွဲရမှာပေါ့နော်တိုက်တက်ဖွဲဖို့အတွက်ကျွန်တော်တို့ file သွားမယ် file ရဲ့နေမှာ new အနေမှာ legacy တိုက်တက်ပေါ့နော် legacy တိုက်တက်ဖွဲလိုက်ပြီဆိုလို့ရှိရင်တခုခုကျွန်တော်တို့ရေးချင်တဲ့ဟာကိုကျွန်တော်တို့ရေးလို့ရပါတယ်ကျွန်တော်ကတော့ကျွန်တော် hello မြန်မာလို့ကျွန်တော်ရေးလိုက်မယ်နော်ရေးလိုက်ပြီးရှင်ကျွန်တော်တို့ဒီမှာ site ပြောင်းလို့ရတယ်ไซโอကျွန်တော်တို့လိုတလောက်လာပြောင်းလို့ရတယ်ပေါ့နော်ไซပြောင်းလို့ရတယ်တမဟုတ်ကျွန်တော်တို့fog ပြောင်းလို့လည်းရတယ်ပေါ့နော်ဆက်လက်ပြီးတော့ကျွန်တော်တို့ဒီမှာကိုတိုက်တဲ့ fog ကိုကျွန်တော်လာရွေးလို့ရတယ်ပေါ့နော်ကျွန်တော်ဘာ fog ယူရမလဲကဲကျွန်တော်ဒီ fog လေးယူလိုက်မယ်နော်ကဲကျွန်တော်ဒီ fog လေးယူလိုက်မယ်ဒီလိုရှိရင်ไซโอလိုတလောက်ကျွန်တော်တို့နော်ဒီလိုရှိရင်စင်တာကြောက်ဖို့အတွက်ကျွန်တော်တို့အလဲကိုရွှေ့မယ် Okay အလောပါနော်ပြရသလိုရှိရင်ကျွန်တော်တို့တက်တဲကိုဒီမှာအရင်တစ်ခါတည်းပြောင်းသွားခြင်းလည်းပြောင်းသွားလို့ရတာပါနော်ကျွန်တော်ကတော့တော့မပြောင်းတော့ဘူးကျွန်တော်ဒီအရင်တိုင်းပဲထားလိုက်မယ်အဖြူအရင်ပါနော် Okay ပြရသလိုရှိရင်ကျွန်တော်ဒီထိုက်တဲကိုကျွန်တော်ရဲ့ထိုက်လိုက်ပေါ်လာတင်မယ်ဗီဒီယို2နေရာမှာထိုက်တယ်ကိုထည့်ပါမနော်โอเคထည့်ပါလို့ရှင်သူကစသားဒီလိုရတယ်ကျွန်တော်ဖွင့်ကြည့်လို့ရပါနော်သူကဒီလိုအခြေအနေရှိတော့โอเคနောက်ထပ်ကျွန်တော်လွှဲရမှာကျတော့ transferring video ပေါ့နော် transferring video ဖွင့်ဖို့အတွက်ကျွန်တော်တို့ဒီမှာဒီ option လေးမှာ new item နဲ့ transferring ပေါ့နော်ဒီနေ transferring ဖွင့်လဲရတာပေါ့နော်နောက်တနည်းကျွန်တော်တို့ဖွင့်မယ်ဆိုလို့ရှိရင် file နေ new နေမှာကျွန်တော်တို့ဒီ outsource မှာလဲ transferring ဆိုတာရှိတယ်ကျွန်တော်တို့တက်လို့ဖွင့်လို့ရအောင်နော်ဒီ transferring ကိုကျွန်တော်တို့ဒီတတိယ video အပေါ်ဆုံးမှာကျွန်တော်တို့လာတင်လိုက်မယ်ဒီ video အပေါ်ဆုံးမှာလာတင်ပြီးတော့ကျွန်တော်တို့လို့တလောက်ကျွန်တော်ဆွဲဆက်လိုက်မယ်ဆွဲဆက်ပြီးလို့ရှိရင်ဒီကျွန်တော်တို့ effect ကိုထည့်အောင်ပေါ့နော် effect နာမည်ကကျွန်တော်တို့ write on လို့ခေါ်တယ်ပေါ့နော် write on w r i t e write ဒီရှင် on on နော် right on ကိုကျွန်တော်တို့ transporting video ထဲကိုကျွန်တော်တို့လာထည့်ရမှာဖြစ်ပါတယ်ထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့သူ့ရဲ့ effect control မှာကျွန်တော်လာကြည့်မယ်ဒီမှာ right on ပါနော်ဒီမှာငယ်ငယ်တွေ့ရမှာမသိဘူး right on ကျွန်တော်တို့ဒီ right on ဆိုတဲ့စာလေးကိုကျွန်တော်တို့နှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ဒီမှာ set white လေးset white ဒီမှာကျွန်တော်တွေ့ရမှာပါနော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာနည်းနည်းလာပြင်ရမယ်ပြင်ရမှာပါပြင်ရမလဲဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့ color ပေါ့နော် color ကိုကျွန်တော်တို့ဒီမှာလည်းစလုံးကလည်းအဖြူတရားလည်းအဖြူဆိုရင်ကျွန်တော်မမှတ်ဘူးစလုံးကအဖြူလို့ရှိရင်ဒီမှာကျွန်တော်တို့အရောင်တစ်ခုခုကိုကျွန်တော်ထည့်ရမယ်ငယ်ငယ်တို့ကြက်တဲ့အရောင်ထည့်ပေါ့နော်ကျွန်တော်ဒီအရောင်လေးထည့်လိုက်မယ် okay ပြီးလို့ရှိရင်နောက်တစ်ခုကြည့်ရမှာ break side ပေါ့နော် break side ကိုငွေကြေးတို့အကြီးအသေးကျွန်တော်တို့တက်တယ်လို့ရွေးလို့ရတယ်ဒီမှာကျွန်တော်တို့ကစားကြည့်မယ်ဆိုလို့ရှိရင်ဒီမှာ break side ကိုပေါ်လာမှာပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တားကြည့်ဝိုင်းလဲတခြားစလုံးတွေကိုသူကလိုက်ပြီးတော့ထိခိုက်တယ်ဒီလိုဆွဲတဲ့အခါကျရင်တခြားစလုံးတွေကိုသူကလိုက်ထိခိုက်တယ်တားသေးဝိုင်းလဲမကော့မကမိပြန်ဘူးပြောပါဦးသူ့ကိုမကြည့်မသေးပေါ့နော်ကျွန်တော်တို့လိုအပ်တဲ့လောက်ကျွန်တော်တို့မကြည့်မသေးယူရမယ်အခုကျွန်တော် screen နည်းနည်းချဲ့ပြီးတော့ကြည့်အောင်မကြည့်မသေးပါတော့သူ့ကိုကာမိနိုင်မဲ့ဒီစလုံးကိုကာမိနိုင်မဲ့အခြေအနေလောက်ကျွန်တော်တို့ယူရမှာဖြစ်ပါတယ် Okay ကျွန်တော်34နည်းနည်းများလာကျွန်တော်တော့30ကျွန်တော်လောက်ယူလိုက်မလားလောက်ယူရခြင်းရင်ကျွန်တော်တို့ brush handles ကို brush handles ကိုကျွန်တော်100ပဲယူလိုက်မယ်100ယူလိုက်လို့ရှိရင်30နည်းနည်းများပါလိမ့်ဒီလေးရှော့မယ်နော်ဆက်ကောင်းလို့ယူလိုက်မယ်နော်နောက်တစ်ချက်ကြည့်ရမှာကျွန်တော်တို့ stock length ပေါ့နော် 5 frame ကျွန်တော်ယူလိုက်မယ်နော် number 5ပေါ့နော်ကျွန်တော်ဒီမှာ5ယူလိုက်မယ်ဒီ break spacing ကိုကျွန်တော်1ပဲယူထားလိုက်မယ်နော် okay
အဲ့ဒါလို့ရှိရင်ကျွန်တော်တို့ brush position ပေါ့နော်ဒါကိုကျွန်တော်တို့ချက်နေမယ်ချက်နေပြီလို့ရှိရင်ကျွန်တော်တို့ right on ဆိုတဲ့စာလေးကိုကျွန်တော်တို့ချက်နေမယ်အာနေပြီလို့ရှိရင်ဒီမှာ set point လေးပေါ်လာပြီ set point လေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ wire လေးကိုကျွန်တော်တို့စပြီးတော့အစာရေးမဲ့နေရာကိုကျွန်တော်တို့အထည်ဆွဲလိုက်အောင်ပေါ့နော် okay ကျွန်တော် hello နဲ့စပြီးတော့ရေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့ hello အထည်ကိုကျွန်တော်ဆွဲလိုက်လိုက်မယ်ဘာကမိအောင်လဲလွယ်တယ်โอเคကျွန်တော်ဒီနေရာမှာ brush side ဝင်နေတဲ့တိုးရမယ်ဘာဖြစ်လို့သူကစလုံးကြီးတဲ့နေရာဖြစ်တယ်မို့လို့ကျွန်တော်နောက်ပြီးပြန် show လို့ရမှာโอเคပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့အထိတ်ဆုံးကျွန်တော်ဆွဲလာလိုက်မယ်နော်ဒီအထင်းလေးကိုကျွန်တော်ထိတ်ဆုံးဆွဲလာလိုက်မယ်โอเคပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ယူလိုက်မှာโอเค brush ကျွန်တော်တို့ပြန်နှိပ်မယ်ပြန်ပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ right on သွားမယ်เนาะ right on တစ်ချက်နှိပ်လို့ရှိရင်ဒီများလေးတက်လာပြီโอเคကျွန်တော်တို့စလို့ရပြီကျွန်တော်တို့ keyboard မှာပေါ့เนาะအပေါ်အောက်ဘက်ညာသွားတဲ့မြားလေးခုမှာကျွန်တော်တို့ညာဘက်သွားတဲ့ clock ကိုကျွန်တော်တို့တစ်ချက်နှိပ်မယ်တစ်ချက်နှိပ်လို့ရှိရင်ကျွန်တော်တို့ဒီမှာဒီအဝိုင်းလေးရဲ့ဒီဘေးနားလေးကိုကျွန်တော်တို့မောက်လေးနဲ့ဖြီးပြီးတော့တစ်ချက်ဆွဲမယ်။အာကိုလိုတဲ့လောက်နည်းနည်းလေးပေါ့နော်နည်းနည်းချင်းစီပေါ့ပြီးလို့ရှိရင်ခုနအတိုင်းပဲညာပဲသွားတဲ့ညာလေးကိုတစ်ချက်နေမယ်။အာပြီးရင်ကျွန်တော်တစ်ချက်ပြန်ဆွဲမယ်။အာတစ်ချက်နေမယ်။ပြီးရင်ကျွန်တော်တစ်ချက်ပြန်ဆွဲမယ်။အဲတစ်ချက်နေပေါ့နော်ချက်ဆွဲမယ်ဆွဲလိုက်နှိပ်လိုက်ကျွန်တော်တို့အဲ့တိုင်းပဲကျွန်တော်တို့ဆွဲလိုက်နှိပ်လိုက်နဲ့ကျွန်တော်တို့လုတ်သွားရမှာဖြစ်ပါတယ်ချက်ကျွန်တော်တို့ဆွဲရမယ်ဖြည်းဖြည်းချင်းဆွဲရမယ်ဆွဲလိုက်နှိပ်လိုက်ပါတော့တစ်ချက်ဆွဲအောက်ကတစ်ချက်နှိပ်တစ်ချက်ဆွဲ right or keyboard ကအမြားလေးကိုညာမြားလေးကိုတစ်ချက်နှိပ်ပါတော့နေနေစီနေနေစီကျွန်တော်တို့အဆုံးအထိကျွန်တော်တို့ဒီတိုင်းပဲလောက်ရမှာဖြစ်ပါတယ်ဒီလိုလွန်လာပြီဆိုလို့ရှိရင်ဒါမလိုက်ပဲနဲ့လွန်သွားနေဆိုလို့ရှိရင်ကျွန်တော်နောက်ပြန်ဆွဲလို့ရမှာနောက်ပြန်ဆွဲနေနေတော့လက်ဝင်တယ်ဗောနော်ဒီနေရာနေနေတိတ်တိတ်ချာချာလေးလောက်ရဖို့လိုတယ် okay okay ตัวเลขโอเฉยไปอ่ะบ่เนาะตัวเลขโอเฉยไปได้อ่ะโอเคกูก็แล้วไปบ่เนาะจีได้เอาติโลปုံผั่วอ่ะบ่เนาะปုံผั่วไปဆိုလို့ရှင်ကျွန်တော်တို့နောက်ထပ် effect ကိုကျွန်တော်တို့วิดีโอ2มาล่ะแทရမှာบ่เนาะအဲ့ဒီ effect နာမည်อ่ะ track mackey ပါ TRE ကျွန်တော်တို့အမြဲတမ်းသုံးနေကြ effect ပေါ့เนาะဒီ track mic ကိုကျွန်တော်တို့ဒီ video 2မှာလာထည့်မယ်အာထည့်ပြလို့ရှိရင်ကျွန်တော်တို့သူ့ရဲ့ effect control ကျွန်တော်တစ်ချက်လာကြည့်မယ် track mic ကဒီမှာ mat ပေါ့နော် mat ရဲ့ normal ကျွန်တော်တို့ video 3ကိုကျွန်တော်ပြောင်းပေးရမှာဖြစ်ပါတယ် okay ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီမှာပျောက်ပြီးတော့ဇလုံးပျောက်သွားတယ်ပေါ့နော်ပျောက်သွားတယ်ဒီလိုဇလုံးဘန်ဒီဇာပျောက်သွားတာကိုမပျောက်ဝရအောင်ကျွန်တော်တို့ဒီမှာတို့ကလင်းပါဘောနော်ကျွန်တော်နည်းလေးလာပြီးတော့တိုးပေးလိုက်ရမယ်ဆက်တော့โอเคဒီလောက်လေးပေါ့နော်ဒီရှင်ကျွန်တော်တို့ဒီဇလုံးကိုကျွန်တော်တို့အရောင်လေးဝါကြီးထပ်ပြီးတော့ထည့်ချင်လေလာထည့်လို့ရပါဘောနော်ကျွန်တော်အရောင်ဝါကြီးကျွန်မလေးလာထည့်လို့ရတယ်
Okay, okay kena tengen jero along tisu api dia tuat tengen jero along cecu tema dek nya tengen jero along si chana jengkui chama jene biso jawa jero sudah beri apa dek nya along cecu tema dek.